ားလုံးမင်္ဂလာခင်ဗျာဒီနေ့ကျွန်တော်တို့အတူတူလေ့လာမယ့်အချင်းကတော့ဒီမြန်မာပြည်သားဆုံးဟိုပေါ့အချင်းကတော့မင်းပြောရအကောင့်နဲ့တချင်ပေါ့နော်ဒီအာဇာနည်ကောင်းဆောင်ကြီးတွေဟိုဘုံပြီးထားတဲ့အချင်းတွေဖြစ်ပါတယ်အားလုံးလေးလေးစားစားနဲ့ဒီရတဲ့နယ်ထင်လို့ကျွန်တော်တက်ဆောင်နဲ့မြချိုးစားပြီးတော့ရှင်းပြခြင်းဖြစ်ပါတယ်နော်ဒီချင်းကိုရှင်းပြတဲ့နေရာမှာဒီအကွက်ကိုတော့တော်စဉ်းစားရပါတယ်ဒီကျွန်တော်တငယ်ချင်းဆရာတွေကိုလည်းကျွန်တော်မေးရပါတယ်အရန်လွယ်နေမလားဒီအရန်ခတ်သွားမလားလည်းစဉ်းစားရဒါပေမဲ့ကျွန်တော်စုံပြတ်ချလိုက်တာတော့ပုံမှန်ပေါ့နော်နည်းနည်းလေးတော့ကျွန်တော်ခတ်ခဲတဲ့အကွက်ဒါပေမဲ့လှပါတဲ့အကွက်ပေါ့အရန်ကြီးရိုးလုံးတော့လည်းဟိုတီးရတာရတာမရှိမှဆိုလို့အကွက်ကိုတော့ဖြည့်ထားတယ်ဒါပေမဲ့ဟုတ်ပေါ့ကျွန်တော်ဒီကရူးကိုဒီတစ်ချင်းကိုပေါ့เนาะဒါအားလုံးရရစီကျင်တာဖြစ်တဲ့အတွက်အေးအေးဆေးဆေးလေးကျင့်သွားပါเนาะဒါဒီကိုမျိုးသားလုံးရတဲ့နဲ့အချင်းထင်လို့ကျွန်တော်ပြင်ပချင်းဖြစ်ပါတယ်အဲ့တော့အေးအေးဆေးချင်းတပါးချင်းတစ်ပိုက်ချင်းကျင့်သွားမယ်ဆိုရင်တော့ဒီရသွားပါပါเนาะအဓိကစီဝါချာနာမှုနဲ့ဒီလက်ကွက်တွေကိုလက်ကြလက်နှာကောင်းကောင်းနဲ့မှန်မှန်ပြန်ပြီးနိုင်ဖို့ရည်ကြည်ပါတယ်ကျွန်တော်အပိုင်းတင့်နေနဲ့intro ကိုစပြီးတော့ရှင်းပြဖြစ်ပါတယ်အဲ့ဒီမှာကျွန်တော်နှုတ်ကသူကအစိတ်ပဲတီးရမှာသူကပထမဦးဆုံးသူ့ရဲ့ intro အမှန်ငတ်တာဒါပဲတော်ပေးလိုက်လေရတယ်ဒါပေမဲ့ပို့ခန့်ညာဝအောင်ဒီအာဇာနည်ကောင်းဆောင်ကြီးလေးကိုအလေးပြုခဲ့ဒီအပိုက်နေရာလေးကိုကျွန်တော်အရင်စတီးတယ်မူသားမအောင်เนาะအဲ့တော့ကျွန်တော်တို့ဒီအဲ့နေရာနေစပြီးတော့နှစ်ဘာထည့်ပြီးမယ်ပြီးရင်အင်ထရိုနဲ့ချိန်မယ်ပြီးမှကျွန်တော်တို့ပထမဘိုက်ကိုစပြီးတော့တည်ကြမယ်เนาะကဲအဲ့တော့ तू ကနှုတ်ကရေးရတာကဘာလို့ဆိုတာတီလာရေးဆိုမီရေမီရေတီလာဒီတို့ဒါပဲเนาะနှုတ်ကကြီးတော့ဘယ်လိုကြီးလဲဒီလာဆိုလာတီလာရေးလို့ကြီးရတယ်ဒီမှာเนาะခွန်6 5 6ခွန်6 2ပြီးတော့ဆိုမီရေမီရေတီလာတီကိုဆိုပြီးကြာပါမှာအဲ့ဒါကိုမြန်မာတန်စတင်မယ်အဲ့တော့တီလာဆိုလာကိုစတီးလို့ပြောဒီဘက်ကတီကိုဆုံနဲ့ထောက်အဲ့တော့တီလာဆိုလာဆိုတဲ့နေရာလေးကိုပဲကြည့်မယ်တီလာဆိုလာဒါဒီမှာတီလာဆိုလာအဲ့ဒါဒီဘုတ်အတွက်ဒီတီကိုဒီဘက်ကလက်သန်းနဲ့ငါးအောင်ထောက်လိုက်ဒီဘက်ကလက်ကလေးနဲ့ထောက်ခုနှစ်ကိုတီပေါ့စုံကြမယ်လာကြတော့စုံပြီးအဲ့ဒါရှင်းပါတယ်နော်ကြည့်ကြမယ်ပြန်ကြည့်ရအောင်ကြားမယ်နော်ဆက်မယ်တီလာရေတီလာဆိုတော့ကျွန်တော်ဒါဝင်လိုက်ပြီတီလာဆိုညာ TSW ကိုတွဲတယ်လာဆိုညာကြီးပဲတီးတယ်လာကိုလက်တကျွဲလက်ညှိုးစုံကြတယ်ဆက်မယ်တီလာဆိုလာတီလာရေးဆိုရဲနှုတ်လာအဲ့ဒါကိုဘယ်လိုတီးမလဲတီလာရေးဆိုတဲ့နေရာကိုဘယ်လိုတီးမှလဲဆိုတော့ခုနကတီလာဆိုလာဒီလိုဖြစ်သွားတယ်တီလာရေးညာကြီးပဲတီးလို့ရတယ်ဒါပေမဲ့ကျွန်တော်ညာကြီးပဲမတီးဘူးလက်ကွက်လေးဖွဲ့တီးမယ်တီရောနောဘူနောရေးအဲ့တော့အပေါ်တီးရတယ်ဘယ်လိုတီးရလဲဆိုတော့
တီလာရီလာရီဆိုပြီးရတာအမှန်ကတီလာရီပဲနော်တီတော့တီလာရီလာရီဒါပါလဲနှုတ်တွဲတော့ဒီလိုတွဲမယ်တီလာကိုလာထောက်တယ်တီပြီးသားတွေဟောတီလာရီလာရီကြတော့တလုံးနဲ့မကြောက်ဒီမှာကျဆုံနဲ့ထောက်ပါအဲ့တော့တီလာဆိုလာအကွက်ကိုပြန်ပြောရမယ်နော်တီပါတဲ့ကွက်ကတီလာဆိုလာကိုတီကိုဆုံနဲ့ထောက်တယ်ဒီဘက်ကလာဆိုကိုညာကြီးပဲတီးတယ်နောက်လာကြတော့ဆုံပြန်တီးတယ်တီလာတွေကြတော့ပြန်တွဲမယ်တီလာရီလာရီကိုကြတော့ဆုံနဲ့ထောက်အဲ့တော့ဒီအကွက်ကိုအခုသဘောပေါက်ပြီဆိုရင်ကျွန်တော်ဒီလိုက်တီးလို့ရအောင်ကျွန်တော်တစ်ခေါက်အချောတီးမယ်ပြီးမှကျွန်တော်ဆင်းလေးပြန်ရှင်းပြမယ်နော်နားထောင်နားလေးဆွဲရအောင်ဒီရန်တီးရမှာနော်ကျန်တော့ကျန်တော့ကျန်တော့စပြီးတော့အနှေးလေး၃ခေါက်တီးရမယ်တပါးစားခါတော့ထားဒီမဲ့နှင်းမဲ့နောက်ခါနောက်ဆုံးတစ်ခါအနှေးဆုံးဒီမဲ့တစ်လုံးချင်းရလောက်ပြီဒီလိုလိုက်ချင်းလို့ရလောက်ပြီဆိုတော့ပေါင်းပြီးတီးကြအောင်1 2 3 4 stop တော့ဝါလေးတချမ်းကြလိုက် stop မရရင်ဗီဒီယိုလေးကိုနည်းနည်းလေးပြန်ရောက်ကြည့်တယ်နော်ကျွန်တော်အနှေးဆုံးတီးပြလိုက်မှတ်ကမှာဘာမဟုတ်ဘူးမတီးလာရီလာရီဒါလေးပဲတီးတာကိုလာထောက်တယ်ရီလာကိုပဲညာတီးတယ်ရွေနဲ့ဆုံနဲ့ဆုံကြတယ်ဒီဆိုမဟုတ်ဘူးဒီဆိုကြပြီတပါချစ်ဆက်မယ်နော်ဆိုဖီမီရွေမီရွေတီလာတီအမှန်ကနှုတ်ကဒါပဲရေးတော့ဆိုဖီမီရွေမီရွေတီလာတီဒါလို့လည်းရတယ်ကဲစပြီးကြည့်မယ်ဘလို့ရေးရဆိုဖီမီရေမီရေဒီလာဒီဒါကနှုတ်သဘောတရားရည်เนาะတချို့ဘလို့ပဲရေးတာရေးတာကိုကကြောက်မသွားဘူးပဲအဲ့တော့ဆိုဖီမီရေမီအမှန်ကမီရေမီရေဒီလာဒီလို့ဆက်ရတာပဲရတာပဲနောက်ကတော့အမျိုးမျိုးရေးကြမှာကျွန်တော်တို့ကအဓိကမင်းကဘလို့တီးမလဲဆိုတာပဲစဉ်းစားမှာခုနကတပားရပြီခုတပားကိုဆက်ပြီးတော့လေ့ကျင့်မယ်ဒီအလုံးလေးကိုတီးမယ်ကျွန်တော်အဲ့အလုံးလေးကိုအကုန်ပါအောင်တီးမှာအဲ့တော့ဘယ်ညာတီးမယ်ဆိုရင်ဆို့ကိုစုံတီးမယ်ခတ်တီးလဲရတယ်မခတ်နိုင်လဲစုံမတီးလိုက်ဒါမှမဟုတ်လုံးဝတီးလုံးဝတီးတာပူရှင်းလိုက်မယ်ဒါရတယ်စုံတီးရရစိုးစိုးတော့ပူခန့်စမယ်ဆိုဖီမီတွေမှာဆိုကိုစုံတီးမယ်လက်ကြွယ်လက်မဖီမီရီမီကိုဘယ်လိုတီးမလဲဆိုတော့ဒီဖီမီရီခီကိုရီပဲထောက်ကြမယ်ခုနအတိုင်းပဲတီးလာဆိုတာလိုပဲမိကြတော့ဆုံးပြန်ပြီးမယ်လက်ကိုတစ်ခါလဲမြင်အောင်ကြည့်ရမယ်နော်လက်ကြွယ်လက်မလက်ကမရွှေ့ဘူးဆိုဖီမီရီကိုဒီမှာထောက်မယ်ပြန်လုပ်မယ်တစ်ခါဆိုဆုံးထောက်မယ်ဖီမီကိုဖီယိုရီနဲ့ထောက်ထားတယ်မီရီကိုညာကြီးပဲတီးပလိုက်တယ်ပြီးတော့မီကိုဆုံးပြန်ပြီးရကြားတော့ပြီ
ီးမှကျွန်တော်ပြန်ရှင်းမှာเนาะဒါကအကွက်သဘောတရားကိုရှင်းပြတာရေဒိုတီဆိုလာတီလာတီဆိုတော့ကျွန်တော်ကလက်ကရွှေ့လို့ရွှေ့ရတော့ရေဒိုတီဆိုလာတီလာတီကိုလို့ကျွန်တော်ဆိုတော့လက်ကရွှေ့မယ်ဘလို့ရွှေ့မလဲဆိုတော့ဒီလိုရွှေ့မယ်ဒေါ်တရေဘူးเนาะရေဘူးတုံးလက်တွဲတယ်ဒိုတီကိုညာပဲတီးတယ်ဆိုကိုဘယ်ကပြစ်ထားလဲဒီဆိုကိုပြစ်တာကျေကနည်းပါရှိရင်ဒီကွက်တွေကတီးဖို့လိမ့်မယ်เนาะလာလိလာတီကြတော့ဟောလာလိလာတီကိုကျွန်တော်နည်းနည်းလေးကွန့်တီးမယ်ဘယ်လိုတီးမလဲဘဲစုံညာစုံအဲ့တော့ तू อ่ะဘဲဒါကိုသူကစုံလို့ပြောတာဒါကိုတွဲလို့ပြောဘဲတွဲညာစုံတို့ချလို့ရပြီเนาะဒါကအကွက်သဘောတရားကိုပြပြနေရအောင်ပြီးမှကျွန်တော်ဖြည်းဖြည်းတီးပြတစ်ခေါက်ပြန်ပြောမယ်ဒီကွက်သဘောတရားကိုအဲ့တော့ဘာလို့လဲဆိုတော့ကျွန်တော်ဖြစ်စေချင်တာဖုန်းလေးကိုရွှေ့ချပြီးတော့စံရရှိနေမှာကိုအားတဲ့အချိန်လေးအေးအေးဆေးဆေးလေးဗီဒီယိုဆုံးလာတဲ့ဒီကွက်လေးကိုသဘောပေါက်ပြီးတော့ရှင်းနေတာပြီးမှကွက်သားကိုအပိုင်ကျင်းလိုက်ပါတော့နော်ဒါခါလေးရှင်းနေရင်ကျွန်တော်အေးအေးဆေးဆေးပဲရှင်းပြမယ်နော်ပြန်တော့မယ်ဆိုကိုစုံတီးရယ်ဖီမီရီမီဘာလို့မလဲဖီကိုဝေနဲ့ထောက်တယ်မီရီကိုညာကြီးပဲတီးတယ်ပြီးတော့မီကိုစုံပြန်ကြပြန်ရွှေ့ရမယ်နော်ဘယ်လိုရွှေ့မလဲဘဲဘက်လက်ညိုကဒိုလာမယ်ညာဘက်လက်တွေကရီကိုလာမယ်ရီကိုဒိုနဲ့စုံထုတ်ထားတယ်ဒိုတီကိုညာကြီးပဲတိလိုက်တယ်လက်ကလေးလက်ညိုတိလိုက်တယ်ဆိုဘဲကချတယ်လာတိလာတိဘယ်လိုတိမလဲဘဲတလုံးမဲ့တိတယ်လာပြီးတော့တိနဲ့လာနဲ့ထပ်တွဲတယ်အဲ့တော့ဘဲတွဲတွဲတာဘာလဲဘာလဲညာဘက်ကလာညာဘက်ကတီအဲ့တော့ဖေတီတွဲညာတီစုံဖေတီအဲ့တစ်ချက်တစ်ချက်သုံးချက်လေးချက်ဒါပဲပြန်ပြောမှတစ်ချက်တစ်ချက်တော့ဖြစ်တယ်တစ်ခါလာတီအာအရေးကြီးတော့ဘူပြောတော့ပြောကွာဘူတော့ပြောလာတီးတယ်ဆုံးပြီဆုံးပြီတယ်ပြင်တော့ရပြီရပြီနော်အဲ့ဒါကနှစ်ဘာသာလေးပဲရှိတယ်နော်အရင်ရောက်ရှိပါဒါမဲ့ရသိကြည့်လို့ပါနော်နောက်ပိုင်းလွယ်တဲ့ဟာတော့လည်းလွယ်လို့မြင်သွားကြတာပေါ့ကျွန်တော်ကအကုန်လုံးဒီအခြေခံရှိပြီးသားလူကခြေခံမရှိသေးတဲ့လူကတီးစီချင်တာပေါ့ဒါကြောင့်ပါနော်ကဲတစ်ခါတော့ပြန်ကြည့်ကြအောင်သူ့ရဲ့ပုံမှန်လေးပေါ့နော်အခုရှင်းပြပါရအကွက်ကိုကျွန်တော်အနည်းလေး၃ခေါက်ထပ်ပြီးပြတော့ဘလိုချက်ရနော်ဒါတော့ဒီဒိုချတော့ဘလိုချက်ရနောက်မှကျွန်တော်တို့အင်လိုရှိနေတာပေါ့နော်အခေါက်ရှိပြီနောက်တစ်ခါပြန်လေးမယ်ဒိုချပြီးတော့ဆိုတွဲတာအဲ့ဘယ်ဘူချတာတော့အအောင်ကြပြီးသားเนาะနောက်ဆုံးတစ်ခေါက်တစ်လုံးချင်းတီးမယ်ကဲအဲ့ဒီဘာနှစ်ဘာလေးကိုကျွန်တော်တို့တစ်ခေါက်တော့ပြန်နှွေးကြည့်အောင်เนาะဒါဆိုရင်ကျွန်တော်ဘာနှစ်ပါးကြာလေးပဲရှိသေးရယ်နော်ရလာပြီးလို့ယုံကြည်တယ်ဆက်ကောင်နောက်နှစ်ပါးအောင်လာလူဖီရီမီတိုတီလာမီရီလာတိုဆိုဆိုဒါမျိုးကြီးရတယ်ဒါမှတကယ်အင်ထရိုပေါ့နော်ကျွန်တော်က
ဒါမလို့ကျင်တာဟုတ်ပြီးတော့မှသားပြီးအင်ထိုအမှုသွားကျင်တာเนาะသူဒီအဲ့ဒါမှကျွန်တော်ကဒီအဆိုးချိတ်မဲ့အင်ထိုကအခုတင်မဲ့ဟာเนาะဒီဒူကြပါလေသူကဒီဟောပေါ့တီလာဆိုလာတီလာရင်းတီလာဆိုလာone two d တက်ပီယာစာလာဆိုဖီရီမီဒိုတီလာမီရီလာမီရီတို့လာတို့ဆိုဆိုဒါမှလာတန်ဖိုးကကြိုက်တော့မှာတစ်ခေါက်ဒီမဲ့အခုတင်မဲ့အကွက်ကိုစရှင်းမယ်အင်ထိုတကယ်တီးရမယ့်အင်ထိုပေါ့နော်ဟိုကရှေ့ရဟာလေးကမတီးလည်းရတယ်နော်အခုဒါလေးနဲ့တွဲတီးလည်းရတယ်နော်ပြီးတော့မှဒီကွက်ကိုဝင်လို့ရမှာဟုတ်ကဲ့စရှင်းမယ်ရေးရတော့ကလာဆိုဖီရီမီဒိုတီလာမီရီလာမီရီတို့လာလို့ဆိုဆိုဆိုကျွန်တော်တီးမှာဟုတ်အဲ့တော့လာဆိုဖီရီမီဒိုတီလာမီရီလာမီရီတို့လာလို့ဆိုဆိုဘယ်လိုတီးမလဲတော့တရိပ်ဘူမီမီဒိုတို့ကြည့်အောင်လိုချင်တာကလာဆိုဖီရီမီမီဒိုတို့ဆိုတဲ့နှုတ်တွေကိုလိုချင်တာကျွန်တော်တို့ကဆန်းလျာတီးမှာထွက်နပ်ပြီးဒီမှာဖိတဲ့တော့ဘယ်လိုဒီမဲ့ဆိုတော့လာဆိုဖီကိုကျွန်တော်စုံနဲ့ထောက်မယ်ဒီတော့ရှင်းမှလည်းပါပြူရိုက်နော်ဒိုချင်တာလာဆိုဖီကိုဘက်ကစုံနဲ့ပဲထောက်ရမယ်ရေကိုဘယ်ကချမလဲလာဆိုဖီရေမီဒိုကလက်ကကွက်တိပဲရွှေ့ရမလို့ကြည့်အောင်လက်တန်းနဲ့လာအောင်ခါလာလက်မကစုံမအဲ့နောက်ခုကိုပြန်ကြည့်ဆိုဖီယိုဆိုဖီယိုဝါနဲ့တွေ့ပေါ့ညာကြီးပဲဒီပေါ့ဂရီကိုဘယ်ရချမိမိတို့တို့လာဆိုဖီရီမိမိတို့တို့လာဆိုညာညာပဲမောင်းနေမောင်းနေခလာလုံးဝမခတ်ဘူးအနည်းနှစ်ခေါက်ပဲတည်ပြလွယ်လို့စမယ်လာဆိုဖီရီလာဆိုရတော့ရတယ်ဆိုဖီကိုညာကြီးပဲတည်တယ်ရီကိုဖယားချတယ်မိတို့ဘာတွေမှာလက်ကရှိပြီးသားလက်ကိုကြည့်နော်ဒီမှာကလက်တန်းလက်လက်ဒီမှာကလက်မလက်ညို့ခွာထားတယ်နော်နောက်ခေါက်တစ်လုံးကြီးတည်မယ်ကျွန်တော်ကဘာမှမပြောတော့ဘူးအာပြီနော်ဆက်မယ်ဒီလာမီရီလာမီရီတို့လာတော့ဆိုဆိုဒါပဲဒီလာစုံထောက်တယ်မီရီမောင်းနေမောင်းနေတီးတယ်လာမီရီတို့လာတော့ဆိုဆိုလက်ပူတီးမဲမောင်းနေပညာအပေါက်လက်ပူတီးမဲလာတော့ပညာတော့နော်လာတော့မောင်းနေပြန်ရှင်းမယ်အကွက်ကိုဒီလာမီမီရီရီလက်ကရွှေ့သွားတယ်နော်ဒီမှာတညိုတတန်းတကယ်ဆိုရင်တော့လာဆောင်ကိုကြည့်ရမှာပေါ့ဒါမဲ့ तू ကစတီးမှာကတီးနဲ့တွဲမှာဆိုတော့ဒီလာမီမီရီရီမောင်းနေမောင်းနေဒီလာမောင်းနေမောင်းနေဒီလာမောင်းနေမောင်းနေလာမီရီတို့ဒါလို့ဆိုဆိုကိုလက်ဘူးတီးရင်တော့လက်ကရွှေ့ပေးရမယ်ပြောမယ်ဘေညာညာညာဘေညာမောင်မင်းရောက်ဘူးဒီဘက်တော့မယ်ကြည့်အောင်လာဆိုဖီရီမီမီတို့တို့ရွှေ့မယ်မောင်နေမောင်နေလက်ဘူးဒီမှာဆိုတော့လက်မကလာအောင်လာမိမီတို့ညာကြီးပဲတီးသွားတယ်လာလို့ဆိုဆိုပညာမောင်နေဘလိုလိုလို့နှစ်ခုရေးတက်လာချ
တော့ဆိုရင်ဒီကွက်ကိုလည်းသဘောပေါက်လို့ဆိုတော့ကျွန်တော်တို့ပုံမှန်တစ်ခေါက်အားလုံးကြည့်မယ်ပြင်အနည်း၃ခေါက်ကြည့်ပြနော်ရမှာဆိုတော့တစ်ခါတော့ပြတိပြအောင်တစ်ခါတော့ပြတိပြအောင်မယ်တတိယဒီနေမှာကြတော့ဖူးထောင်ဒီထောင်နဲ့ဒါမဲ့ left finger နဲ့တော့ဒါကျွန်တော်တွက်ချက်ပြီးပြလာဖြစ်တဲ့အတွက်ကျွန်တော်ပြသလိုလေးပဲဒီစီကျတယ်เนาะအဲ့ဒါဆိုရင်ဒါဖူးလွယ်တာပေါ့เนาะကျွန်တော်ကတွေ့တိရအဲ့တော့မြင်ရတာကျွန်တော်ပြတဲ့ခါမှာကျွန်တော်ကအားလုံးကိုပြသိခြင်းတဲ့ခါမှာကျွန်တော်ကဒီတီးစီခြင်းနဲ့လက်ပေါ့နော်ဒါဘယ်ဟာလေးကပို့ပြီးသူတို့အခုပြောင်းလွယ်လဲဆိုတာကျွန်တော်စဉ်းစားကြီးမှတင်တာဖြစ်တဲ့အတွက်ကျွန်တော်တကယ်တီးပြရင်တော့အဲ့လက်ကိုသွားမကြည့်ရတော့ကျွန်တော်ရှင်းပြရတဲ့လက်လေးကိုတီးစီခြင်းနဲ့နော်တီးစီခြင်းနဲ့နော်ကျွန်တော်စီစီချာချာလေးအားလုံးတီးစီခြင်းလို့ကိုတစ်လုံးချင်းရှင်းပြတာဖြစ်ပါတယ်နော်စပြီးတော့အနှေးပြီးမယ်မောင်းနေမယ်မခတ်ဘူးလာပြီဒီမှာရွှေ့ရမယ်ဟာရွှေ့ရမှာလေလက်မရွှေ့မှာနောက်ဆုံးတစ်ခေါက်ကျွန်တော်ပြတ်ကဘာမှမပြောတော့ဘူးနော်အလုံးပဲဒီ intro လေးကိုရမယ်လို့ယုံကြည်ပါတယ်เนาะစီချာတပါးချင်းရစ်လိုက်ကြော်လိုက်ကြက်လိုက်သွားပါမလောပါနဲ့เนาะလောရင်ကျွန်တော်တင်ပေးရဂျိုးကျွန်တော်ပြန်မန်းရဂျိုးမနောက်ဘူးဖြစ်သွားမှာပေါ့เนาะအားလုံးကိုတီးစီချင်လို့လက်ကွက်ကိုတော့အရင်ကြီးလွယ်တာကိုမလုပ်ထားဘူးနည်းနည်းလေးတီးလို့ကောင်းမှလက်ကိုထုတ်ပေးရတယ်เนาะအဲ့တော့တစ်ခါတော့ပြန်ဖြူကြည့်အောင်เนาะချင်းစားလိုက်ပါเนาะ5နှစ်မှာပြန်တွေ့မယ်เนาะ